kan insya Allah bisa ada kena, no? Okay, itu aja. ဒီဘက်ကိုရှော့ယူရမှာเนาะအဲ့တော့ဆိုင်ကယ်တွေဖြတ်ထွက်တယ်เนาะပုံမှန်လေးပဲမောင်းတော့ဟိုကကြီးလန်းလို့မောင်းလို့မရတော့ဘူးเนาะ